Hello ma, mình là bà bé. Audio bài số này mà chưa số bài đấy. Chắc cứ gặp phải gặp đi mà rồi. Sia ấy chịu đồng ý. Vật thủ lô bằng dầu sao thế ạ? Mà công chuyện mà công chuyện lô mi ở đây. Vật thủ lô liên bài đấy. À bị na xin nhà bà mẹ. Mà công chuyện mà công chuyện. Nhiều ý nghĩa này mới bà bé. Có lẽ trong tài hòa, bình nhạc tên giá bình nào. À, số giá mù đen áp trên này, nếu tình nhu nghề mẹ tù, bảo suy nị thành giá giá tù mẹ tì. Mình mì đô nè, à chàng đù nhàng đù, à chạy tù phí vệ. Mình mì đô ý giá cao gồ, à lùa đà gù ná lè nàng tì. Yên lại trong tuệ, à mù đám bò thăm bè chàng chàng. Mình mẹ lào tuệ đà không mẹ nhìn xí đà trong gồ, châu mù tù rai, tì ná lè chà bè lì mì. Đù mì đô chàng chàng tuệ đà chàng xí đà tì nì đù. A đa sa tu nhi tu chen chen ma le, tuệ ta chen si ra chai. Nai ngan gia tam yati, chen no tok nhem ma bi nai, yam nhen ti yao, ku nhi sao chao lu gia hai chi ti ni ru. Yang lai sa te, so yak mu ra mya ti le. Long kong la yue, chong gia to ne pe mya tu, yak gia ti ka. Bao nhen sa sa yan, sha pa la ti pi to jong. Song zi mi tu mya, a mu ra chen chen, kim men tuệ ta chen si ra chai li ti. Các ta đi straight thì chạy miêu cái này mà bây giờ đi miêu ấy nó phải cái nền thì chỉ vậy lúc này anh chị con nhà khác chỉ tìm miêu cái này phía nhà miêu cái này thông thường đại à số nhà mua ra để ngay nhau xí là có nữa mà để miêu ở nè thà nào trong đâu lấy xia bóng nga chỉ miêu ấy hà xí được phía trái cho nên mà lâu ngày đó sang anh ấy khen ngạ đã có nhiều nền tuyển sĩ, các nền hòa tuyển tất cả nền chỉ mấy tám nhà cổ, anh lấy sao tiền cha bây giờ hoài hoang trăm mà chơi nhà, anh lấy trong đó trong tỷ phú vậy, thà bà nhà sĩ nhà này ở thị trường phía khay ấy, chỉ nói đôi thì sinh nhật nhà này, thà bà nhà sĩ đều yêu yêu nền tuyển, nhà sao tham nhân chuyên mới vậy, nhà nét thì tài hoa, lúc lấy đôi bà vợ, phiêu chuyên vào hoàng phủ giật khá phiêu lại chạy, là có nhà nhà này. Thế phải cái gì nhà đầu nhà mà từ đó vòng đầu này đầu đầu lại là ra chạy á, chẳng phải nhà ca mỗi cái miếu mà trên nhà ông, thì có miếu mà miếu ông, từ bây giờ mà lấy inspector, anh nhà mà ở cầu xe chỉ rồi này, nên là cái nên trong đó phải bảo vệ thật chặt, mỗi đi nên nên phải xem, thằng mình sao vậy này, lũ cháu nhóc thằng mình này về, biểu biểu ba ba sao tao lại chơi á, nhà đó phải A bên bìa pek ra tên hai bìa, lao sông nại, tất sát tê lì xì. Ta bê lan nè bê lan, sát tê bìa, a bên bìa lòng zai yà ma. Ta chất đan nè chất đan tê la vi. Si wa bìa chung bìa kha sát tên tù tay ong, chê chi la la tò. E ni tay su lin, cha chi khan nè mô mô chi yang o, chân nô ka tri yà tê bìa. Pek ra cha mi sa, tê yop tê lè, bong bìa yà lin. Lưu chân mấy mấy bếp phải cha xe dọa tuyết sông này mô xí vệ lấy mì hù ở chàng bê ý. Mìu chì thì, chân nói ý chàng ngô thao khám vệ. Ở cao vòng đào khá lệ, á thật dây ở tài tổ nhà đuyền, ở mì á thu hóa trù ở trì bưu lại cháy. Bông bưu á mì xí khám mà, náu xin đề thâm mên chùi vệ tình, mì tui ế lệ cha mì gô mẹ nai xế vệ. Mẹ cha tàu tù thì, bông nà bông yào xa phê mẹ ta là gây à ta vòng xin lệ tí. Tôi đã truyền, giờ khu bạc mẹ cha tôi lưu thì, nào bạc tuệ mẹ nãy nhàng tạo một sự chế. Thứ đó, bông biểu xa đạp bạc tôi lưu phía khai liền, đập bạc mẹ ta ná yà bì, nào đập bạc tuệ mẹ cha nãy đi. Chà lê, chà bùi. Bạc tâm hạ bạc tuệ mẹ nãy chà yà. Sì à vòng ảnh lệ chà thật phía, là gọng bạc bạc tí bông mà, đào viên ná thong công tí lì yào. Chân nào cả, mẹ ta mẹ ta lạ, xí ta lạ yà bì tí. Asia Minor bị Samana mi chi bên lề sài gòn miêu nại, trái mi chi khơi lưu miêu tiêu tì, ở tận nơi sài gòn khoan đường bị quan nhà tì sống vui, vài em nhà là cái yong cha tì, giờ hồ đi lưu miêu tiêu thàn đường là thợ phe nè, quen nhà mù thàn lề chi, trái tì, thà cho lông nào vui ác chi vui, xia ấy chơi game ô ná lề tụi tiêu phe à cả.
အရက်ကောင်နေကြီးကိုစလဲဖြစ်တို့ရောက်၍ရက်ဆိုင်တွင်၌အဆဆရာရာမျက်နှာလွှဲခြင်းခံရလျက်လာကအတော်ကြီးမြင့်စွာရရှိသောချိန်တို့ရောက်လာခဲ့၏။ဝိုင်းရက်များကိုစီကြီးများမှစီငယ်များသို့ပြောင်းထည့်ခြင်းအနံ့ရသာကောင်းမွန်အောင်တင့်လျော်သလိုရောဆက်ခြင်းညနေပန်းလှအောင်ပြင်ဆင်ခြင်းစသောအလုပ်များမှကိုယ်စားလှယ်ဂျာရစ်ကိုယ်တိုင်ကြီးကြပ်စီမံရသောအလုပ်များဖြစ်၏အရက်ဆိုင်တွင်ရှိအလုံးဖန်ထွားချမ်း၍ခွန်အားပလအလွန်ကြီးမားသည့်ကပ်ပလီလူမျိုးအစီကံတယောက်ရှိရာအလုပ်ချမ်းသူများကိုဂျာရစ်က၎င်းအစီကံအားကြီးကြပ်စီမံခိုင်းစေရ၏ကပ်ပလီကြီးသည်ခက်ထန်ကြမ်းကြုတ်သောစိတ်တော်ရှိ၍ပြောခက်ဆိုခက်ရှိတော်လဲကုန်သည်ဤသည်ယေဟိုရီလူမျိုးတို့၏ဘာဝစေကုံတတခြင်းကိုအထူးလိုလားသည့်လျောက်လူတစ်ယောက်၏လာခများနှင့်နှစ်ယောက်၏အလုံးလောက်ကိုလောက်ကင်နိုင်သည့်စေကံကိုထောက်ပြရန်စေကုံးထည့်ခြင်းကုန်သည်ကြီး၏အခိုင်းစင်မှာကတိကတ္တဖြစ်သာဆောင်ရွက်တတ်သည့်ဖြင့်ဂျာယကကုန်သည်ကြီးအားတိုင်တန်းသည့်အခါကုန်သည်ကြီးသည်ကပ်ပလီကိုဂျာဘိုကြီးဖြင့်ဆိုင်းနှင့်ဆုံးမလေရှိ၏ထိုသို့သောအခါများ၌ကပ်ပလီသည်ဂျာယက်ကြောင့်သာမိမိအယိုက်ခံရသည်ဟုသဘောထားလျက်ဂျာယက်အားမျက်စောင်းတထိုးနှင့်ရှံမှုလေးရှိ၏ဂျာယက်မှမူကပ်ပလီအားထုတ်ပြန်ရန်အကြံကြံပြောဖို့တော်လဲကုန်သည်ကြီးကမလိုက်နာပဲရှိသဖြင့်ကြောင်းဝန်းစွာနှင့်သာလျှင်ခိုင်းစေနေရလေ၏တနေ့တနေ့ဂျာယက်သည်ဝိုင်းရက်များထားသောခန်းသို့ဝင်လာသောအခါကပ်ပလီသည်ဂျာယက်ကစေကြောရန်ခိုင်းစေထားသည့်စီတလုံးကိုအစေးကြောသေးပဲစီနေတွင်အိပ်ပျော်လျက်ရှိလေ၏။ဂျာယက်သည်ကိုယ်တိုင်ဆုံးမရန်မွန်သည်နှင့်ကုန်သည်ကြီးအားခေါ်၍ပြရာ။ကုန်သည်ကြီးသည်ဒုတ်ကြီးတစ်ချောင်းကိုယူ၍ကပ်ပလီဦးခေါင်းကိုရိုက်နှိုးလေ၏။ကပ်ပလီသည်ဒေါသကြီးစွာနှင့်ထလာတော်လဲလက်ထဲရဒုတ်ကြီးကိုမြင်သည်နှင့်မိတွန်ရေရွံ့ရုံများနှင့်ကျဉ်းနှံ့ရ၍အလုတ်ကိုဆက်လက်လုကင်နေလေ၏။တို့ရာတွင်ကုန်သည်ကြီးထက်သွားသေးနေပြန်နဲ့ကပ်ပလီသည်စီများပြင်ဆင်ရ၌အသုံးပြုသည့်လက်ရိုက်တစ်ချောင်းကိုကောက်ယူ၍ဂျာယက်ထံသို့ပြေးလာရာဂျာယက်လည်းစီများကိုလက်ပတ်ခါပြေးလွှားရှောင်တိန်နေရလေ၏။ယင်းသို့ပြေးလွှားနေကြစဉ်ဂျာယက်သည်ယန္တလက်ကိုကောက်ယူ၍ကုခံမြေပြုတွင်ကပ်ပလီသည်ကျမ်းပေါ်၌တစုံတစ်ခုကိုတိုက်မိသဖြင့်ဟတ်ထိုးလဲကျသွားလေ၏။ထားမြေပြုတင်နေပြန်နဲ့ဂျာယက်သည်ကပ်ပလီဦးခေါင်းကိုရရင်နှင့်ပေါက်လိုက်ရာရရင်သွားသည့်အောက်နောက်သို့စူးဝင်သွား၍ကပ်ပလီမှာနေရာတွင်ပွေရင်းပြီးတည်ဆုံးနေတော်၏ဂျာယက်မှာသွေးပူပူနှင့်လုံးမိလိုက်တော်လဲကပ်ပလီတည်ဆုံးပြီးနောက်သွေးအေးလာသောခါ၌မျက်လုံးများပြူးလာလေ၏မည်သို့ပြူးရပါမည်နည်းဟုအနည်းနည်းစဉ်းစားပြီးနောက်ဂျာယက်သည်နောက်ဆုံး၌ကပ်ပလီ၏အလောင်းကိုစီကြီးတစ်လုံးနှင့်သို့ခဲယင်းစွာထည့်ပြီးနှင့်တန်ငွေများစွတ်ခါတေချာစွာပိတ်ထားနိုင်လေ၎င်းနောက်ဂျာယက်သည်စီကြီးကိုကုံလောင်တိုက်ထဲသို့လှိမ့်သွင်း၍နေရာတစ်ကျတည်ထားပြီးမှစီထဲသို့ဝိုင်းရများလောင်းထည့်၍တေချာချာပိတ်ထားနိုင်လေ၏မြစ်တော်ဝင်ဖြစ်စေရုတ်တရက်လူမသိနိုင်ဟုစိတ်ချရသည်နှင့်ဂျာယက်မှာဝန်တုံကြီးကျသွားတဲ့ကဲ့သို့အတော်ဝင်ပေါက်ရွေ့သွား၏နေရာတကျစီမံပေးတည်နေတဲ့ပြိုင်နဲ့ကုန်သည်ကြီးသည်အခန်းင်းသို့ဝင်လာ၍ကပ်ပလီမရှိပါသလားဟုမေးရာဂျာယက်ကဘယ်တော့မှပြန်မလာတော့ဟုပြောပြောဆိုဆိုနဲ့ထွက်သွားသည်ကိုမြင်လိုက်ရကြောင်းနဲ့ပြောပြလေ၏ကုန်သည်ကြီးသည်ဗလာကောင်းသောအစီကံကိုနှမြောလာ၍ဆိုင်ရာသို့တိုင်တန်းပြီးလျင်ထောက်လန်းပေးဖို့တိုက်တွန်းသည်၏တို့ရတွင်မိတို့မြတရင်မရခြင်းကုန်သည်ကြီးသည်ဆင်းညင်းနှင့်ရေထဲခုန်ဆင်းတည်လေပြီလောဟုတွေးတော်သည်ကိုဂျာယက်ကဟုတ်ကောင်းဟုတ်လေဟန်ထောက်ခံပြောဆိုသည်ဂျာယက်မှာကုန်တန်းတစ်ခုလုံးလဝါကြီးဥက္ခာစီမံခွင့်ရသူဖြစ်သောကြောင့်၎င်းစီကြီးကိုတနည်းနည်းနှင့်ဖြောက်ဖြက်နိုင်ကောင်းမှ၏ဟုမျှော်လင့်ကအလုံးလုံးမြဲတိုင်းလောက်ကင်လျက်ရှိမဟုတ်အချိန်တွင်ဂျာယက်သည်ဝိုင်းရက်များကိုစီတလုံးမှတလုံးသို့ထုံးစံအတိုင်းပြောင်းလဲထက်သွင်းလျက်ရှိစဉ်တူရကီစစ်ဘော်ကြီးတစ်ယောက်သည်ကုန်လောင်တိုက်ထဲသို့ဝင်လာလေ၏စစ်ဘော်မှာအရက်ဆိုင်သို့ကိုယ်တိုင်လာ၍စီအမျိုးမျိုးမှဝိုင်းရက်များကိုကိုယ်တိုင်မြင်ပြီးမှ
နှစ်သက်သောအရက်စီကိုတစ်လုံးဝယ်ယူ၍နှစ်သက်သောအရက်စီကိုတစ်စီလုံးဝယ်ယူ၍မိမိစစ်သားများအားထမ်းယူစေခဲ့ရန်စစ်လွတ်တတ်သောထုံးစံရှိ၏ကုန်းရည်သည်တို့နှစ်အတွက်ရောင်းချရန်ဖြစ်သောအရက်စီများကိုနှစ်တန်းတန်းလျက်စီစဉ်ထားလျာကပ်ပလီပါသောစီမှာအယူငင်းကတ်ခဲစေခြင်းကဂျာရစ်ကနောက်တန်းတွင်ထည့်ထား၏ရှည်တန်းစီများမှဝိုင်းရများကိုကုန်းရည်ကြီးရပိုက်မှငှက်ပေး၍စစ်ဖို့ကြီးရမြည်ကြည့်ပြီးနောက်စစ်ဖို့ကြီးသည်ပါနှက်သောမျက်နှာမျိုးနှင့်ကုန်းရည်ကြီးအားကြည့်လျက်မင်းတို့လူစုကမကောင်းတရားတွေကိုမြ мян ဆွန်အောင်ရှည်တန်းမှာထားပြီးတွန်းတွန်းထိုးထိုးရောင်းတာပါငါသိပါတယ်မလိုချင်ဘူးဟိုနောက်တန်းကဟောဟုတ်စီတဲ့ကပေးစမ်းငါမြည်းစမ်းကြည့်မယ်ဟုတ်ပြောလျက်ကပ်လီပါသောစီကိုလက်ညှိုးညွန်ပြလေဂျာရက်သည်ကုန်းတဲ့ကြီးအမိန်တိုင်းကပ်လီပါသောစီမှဝိုင်းရက်ကိုပိုက်မှဖွင့်၍ဖန်ခွက်နှင့်ခံပေးလျင်စစ်ဘိုလ်ကြီးအားလှမ်းပေးလိုက်ဂျာရက်စိတ်၌စစ်ဘိုလ်ကြီးသည်အရက်ကိုမြင်းမြင်းတင်နေတဲ့ပြိုင်နဲ့ထွေဖွဲနဲ့ထွေထုတ်လိုက်မည်ဟုမျှော်လင့်သောကြောင့်ရရန်တင်းတင်းပင်ငှက်ပေးလိုက်စစ်ဘိုလ်ကြီးသည်ဝိုင်းရက်ကိုမြည်၍နှုတ်ခမ်းများကိုရက်ပြီးနောက်အလကားဟုသည်ဒါကြောင့်ငါမပြောဘူးလားဒါလောက်ကောင်းတဲ့ရက်ကိုဝှက်ထားပြီးတော်ရင်ရော်ဤမကောင်းတဲ့ရက်ကိုငါ့ကိုထုတ်ပေးတယ်ကြည်စမ်းဒီရက်ဘလောက်ကောင်းတယ်လဲလေးလေးပင်ပင်နဲ့ရှားပါးမှရက်သွားတာပဲမြည်ကြည်စမ်းဒီမှာဟုတ်ပြော၍ကုန်းတဲ့ကြီးဟာတခွန်းငယ်ကမြည်စိန်ကုန်းတဲ့ကြီးသည်အရက်ကိုမြည်ပြီးနောက်အံ့ဩလာသောမျက်နှာထားနဲ့ဟုတ်ပါရဲ့သခင်ရှာထဲမှာဆွဲပြီးအသေးခိုက်အောင်စိတ်ဝင်သွားသလိုပဲမြင့်ကြည်စံဟဲ့ဂျာရစ်ဟုတ်လှမ်းပေးလိုက်ဂျာရစ်သည်ရက်ခွက်ကိုလှမ်းယူ၍မြင်းကျင်ပြုတ်ပြီးနောက်ဟုတ်ပါရဲ့သိတ်ကောင်းတာပဲဟုသဘောတူလိုက်ရလေ၎င်းနောက်စစ်ဖို့ကြီးသည်၎င်းရက်စီကိုဝယ်ယူ၍မိမိမရှိခိုက်တွင်လဲလဲယူမည်ကိုစိတ်မချနိုင်သောကြောင့်စစ်သားများအားဆေလွတ်ခေါင်ငင်ပြီးလျင်ကိုယ်တိုင်ကြည့်ချက်ထုတ်ယူသွားလေ။ဂျာရစ်မှာထွက်ပြေးဖို့ပြင်ဆင်လေ။အရက်စီကိုမြေများလောက်ကြောင်တောက်ရမည်ဟုခံမှန်းတွက်ချက်ပြီးနောက်မိမိဤဆရာအားအချားမျိုးတစ်မျိုး၌ရှိသောဦးလေးတစ်ယောက်နှင့်တွက်ဖက်အလုပ်လုပ်ရန်အကြံရှိကြောင်းနှင့်ပြောပြ၍အခွင့်တောင်းလေ။ကုန်းတကြီးသည်ဂျာရစ်အားနေရာတကာဆက်ချရသည့်ပြင်၎င်းနှင့်အလုပ်လုပ်ရသည့်အတွက်စီဝါတက်၍ကန်ဆက်သည်ဟုမှတ်ယူသောကြောင့်မသွားဖို့အတန်တန်တားဆီးလေ။ဂျာရစ်ကငင်းဆန်လက်တော့ကုန်းရည်သည်ဂျာရစ်ကိုခေါ်၍စာချုပ်တစ်ခုကိုထုတ်ပြလေ။စာချုပ်အဆိုပါဂျာရစ်သည်ဤဆိုင်ကြီးတွင်ဗာဒနာဖြစ်၍ချစ်မြတ်ပစ္စည်းနှင့်အမျက်စွန်းများကိုပါသုံးပုံတစ်ပုံသက်ဆိုင်ကြောင်းဟုဖော်ပြထားသည့်ဖြင့်ကုန်းရည်ကြီးလက်မှတ်နှင့်တကွအပြည့်စုံပါစေ၏။ဂျာရစ်သည်လက်မခံနိုင်ကြောင်းနှင့်ငင်းပယ်မည်ပြုသည်တွင်တကားခောက်တံကြရ၍စစ်သားတစုဝင်လာကြပြီးလျှင်ဆရာတစ်ပည်နှစ်ယောက်ကိုစစ်ဖို့ဆရာတစ်ပည်နှစ်ယောက်ကိုစစ်ဖို့ကြီးထံသို့ခေါ်ဆောင်သွားကြလေ။ဂျာရစ်ကမိများလောက်ထိန်လန့်တုံလုံးမည်ကိုဖော်ပြရန်မလိုချေ။စစ်ဌာနသို့ရောက်ကြသောအခါစစ်ဖို့ကြီးသည်ဒေါသအမျက်ချောင်းချောင်းထက်၍နှက်ခမ်းမွေးများထောင်လျက်အလကားနဲ့ဟုတ်တယ်အမတန်လိန်တဲ့ကောင်ပဲစီထဲမှာအရက်အပြစ်မပါပဲငါ့ကိုအပြစ်ဖို့တောင်းယူတယ်စီထဲမှာဘာတွေထည့်ထားသလဲမမှန်ပြောသံဘာမှမထည့်ရပါဘူးသခင်မယုံနိုင်ဘူးဖွင့်ကြည့်မယ်သွားကြလက်နက်ကိရိယာတွေယူကြည့်ကြစစ်သားနှစ်ယောက်တို့လည်းအရက်ဆိုင်သို့သွားကြ၍စီဖွင့်သည့်လက်နက်ကိရိယာများယူခဲ့ကြ၏ဟဲ့ကောင်ဖွင့်စမ်းမြန်မြန်ဂျာရစ်သည်အမိန်တိုင်းဖွင့်ရတော့လဲတက်နိုင်သမျှအချိန်ဆွဲ၍ကြံ့ကြအောင်လုပ်နေသည်နောက်ဆုံး၌စီဤထိပ်ပိတ်သည်ပွင့်၍အတွင်း၌ရှိသောအလောင်းသည်မျက်လုံးများပေါက်ကွဲမတက်အံ့ဩလျက်ရှိသောပေးတက်အိတ်ရှိတွင်ပေါ်ပေါက်လာ၏နောက်ဆုံး၌စီဤထိပ်ပိတ်သည်ပွင့်၍အတွင်း၌ရှိသောအလောင်းသည်
ညလုံးများပေါက်ကွဲမတက်အံ့ဩလဲရှိသောပြိတ္တဣရှိတွင်ပေါ်ပေါက်လာလေ။တို့ရတွင်ကပ်ပလီအလောင်းဖြစ်ပါလျက်မဲမနေပဲဖွဲ့ဖွဲ့ဖြူလျက်ရှိသောကြောင့်ဂျာယိစိတ်၌မျော်လင့်ရန်ရှိသေး၏ဟုအောင်းမေးမိ၏။အာလာအာလာဘယ်နဲ့ဟာကြီးလဲဟာကြည့်ချသံကြည့်ချသံမယန်းလိုက်တဲ့ယဟူရီလူမတရီစရာတွေလောက်ရောင်ရောက်လာဟင်ကျွန်တော်မျိုးဘာမှမသိရကြောင်းပါသို့တော်သခင်ကျင်းနဲ့အောင်အကျက်စီတလုံးအသစ်လဲပေးပါမည်သခင်အပြစ်လွတ်တော်မူပါကောင်းပြီငါလူတွေလွတ်ပြီးယူခိုင်းလိုက်မယ်သောချသံဟေးငါလူများစစ်သားအချို့တို့လည်းထွက်သွားကြရဲ့မကြမီအရက်စီတလုံးထမ်းလျက်ရှောက်လာကြလေကျွန်တော်မျိုးတော့အရက်စီတလုံးဆုံးလို့ကျွန်တော်မျိုးတော့အရက်စီတလုံးဆုံးလို့တိတ်နစ်နာသွားပါတယ်သခင်ဟုတ်ပြော၍ကုံတဲ့ကြီးစီသွားရမည်ပြင်ဆင်လေနေအောင်ယဟူဒီနေရက်ကိုငါအလကားမယူခြင်းမူဒါဖြင့်အရက်ဖိုးပေးမှလားသခင်တနာတဲ့အသက်သခင်မှာပဲကျေးဇူးပါပဲသခင်နေအောင်ဆောင်းအောင်ကြည့်ပါဦးစစ်ဖို့ကြီးသည်စီတစ်မအရက်များကိုကုံစင်အောင်ငှဲ့၍ခွက်ကြီးများ၌ထည့်ထားစေ၏အရက်ကုံတည်နေပြန်နဲ့စစ်ဖို့ကြီးသည်ယဟူရီကုံတဲ့ကြီးကိုခြိတုပ်စေ၍စီရဲသို့အတင်းထည့်သွင်းစေပြီးလျှင်ဂျာရစ်အားထိတ်ပိတ်ကိုပြန်ပိတ်စေ၏ပိတ်ပြီးတည်နေပြန်နဲ့ခွက်များထဲမှယူထားသောအရက်များကိုစီရဲတို့ပြန်လောင်းစေရာအရက်ပြည့်တည်နေပြန်နဲ့စီတွင်းမှအော်တန်များလဲရက်ဆဲလေတော့၏၎င်းနောက်စစ်ဘိုလ်ကြီးကဂျာရစ်အားစစ်ဆေးသည်၏ဒီเจ้าကိုမောင်မင်းဘာသိတယ်လဲတလောကကပ်ပလီစကန်တယောက်ဖျောက်သွားဘူးပါလေကျွန်တော်မျိုးဆရာကဘလိတ်ကိုတိုင်ရင်အောင်ပြုတ်ပြီးရီရီရာရာလှုပ်နေပုံထောက်တော့ကပ်ပလီကိုစီရဲထက်တက်လိုက်ဟန်တူပါလေကျွန်တော်မျိုးစိတ်ထဲမှာမသင်္ကာတဲ့အတွက်သူ့ဆိုင်ကထွက်သွားမယ်လို့တော့သူကမသွားပါနဲ့လို့တားထားပြီးကျွန်တော်မျိုးကိုဟောဒီစာချုပ်နဲ့ချော့ထားပါတယ်သူ့ကြံကကျွန်တော်မျိုးကိုလည်းစီရဲထက်ပြီးတက်အောင်မယ်ချန်စီဟန်တူပါတယ်သခင်ဟုတ်မှာပဲဟုတ်မှာပဲယဟူရီဆိုတဲ့ကောင်မျိုးတွေကဘာကမှမယုံရဘူးကဲမောင်မင်းစာချုပ်ရဆိုရင်သူ့မှာအမွေခံအမွေသားမရှိရတဲ့သူဆိုင်ကိုမောင်မင်းပိုင်နေပြီယူပြီတော့တော်တော်စီကန်းချက်၃ချက်ကိုမောင်မင်းလိုက်နိုင်ရမယ်တစ်ချက်ကယဟူရီထက်ထားတဲ့စီကိုမောင်မင်းဆိုင်မှာအမြဲထားရမယ်ငါဆုံးမထားတဲ့လက်ရာကိုမကြမကြငါကြည့်ကျင်တယ်နှစ်ချက်ကကပ်ပလီထက်ထားတဲ့စီကိုလည်းမောင်မင်းဆိုင်မှာအမြဲထားရမယ်တို့မှဒီစီကိုငါကြည့်ကြည့်ပြီးကိုယ်စိတ်ကိုကိုယ်စွပေးနိုင်မယ်တောင်းချက်ကငါလိုသမျှဝိုင်းရက်ကိုအဖိုးခမယူပဲအလကားပေးရမယ်။သဘောတူရလား။သမဟုတ်မင်းစရာနောက်လိုက်မလား။သဘောတူပါပြီတခင်။ဂျာယက်တီယဟူရီနဲ့ကပ်ပလီတို့ထက်ထားသောစီများကိုကုံတိုက်အလဲတွင်အခြားစီများထက်မြင့်အောင်ကုံဖြစ်မြောက်တင်တည်ထားလျက်ကုံတယ်ကြီးဆိုင်ကိုဆက်လက်လောက်ကိုင်းနေလေ၏။အေရှားမိုင်းနားပြည်နယ်တွင်ဒိုစင်ကာကယဟူရီတယောက်ရောက်ရင်းတိုးခြင်းသည်အရေးလောက်လောက်သောအချင်းရတခုမဟုတ်သည့်ပြင်စစ်ဘိုလ်ကြီးအစရှိသည့်အရာရှိယာကန်များအိမ်တွင်း၌ဖြစ်ဖြစ်သောအချင်းရများမှာရက်ရွာတင်း၌ပြန့်နှံ့သောထုံးစံမရှိရကဖောက်တဲ့များကယဟူရီအကြောင်းမေးမြန်းကြသောအခါစစ်ဘိုလ်ကြီးစိတ်ဆိုးသောကြောင့်ထောင်ချထားလိုက်ပြီဟုဂျာယက်ကပြောပြခြင်းအဖြစ်ကျေနပ်ကြလေစစ်ဘိုလ်ကြီးသည်ဂျာယီအရက်ဆိုင်သို့မကြာခဏလာရောက်၍အရက်မူရစ်တည်နေပြန်တဲ့ယဟူဒီပါသောစီကိုခြေပြစ်ကန်ကြောက်ကချိန်ဆရေရွလေးရှိတခါတရံအရက်မူရစ်လွန်သည့်နှင့်အိမ်သို့မပြန်နိုင်တော့ပဲဆိုင်ထဲ၌ဖျားတည်များလဲရှိသည်ဂျာယီသည်လူ၏အလောင်းစိန်သည့်အတွက်ကြောင့်ဝိုင်းအရက်ပုံမွေကောင်းလာကြောင်းသိလိုက်ရသောပညာကိုအချီးနှီးမထားချေထိုစီနှလုံးတို့အောက်၌အပေါင်များဖောက်ထားပြီးလျှင်ဝိုင်းရက်အပြည့်လောင်း၍နှစ်ရက်သုံးရက်တန်ထားပြီးမှအရက်များဟုတဖန်ထုတ်ယူ၍အရက်သည့်ဖြည့်လောင်းပြန်၏။ဤနည်းအားဖြင့်ဗန်တီးထားရကဂျာယိဆိုင်တွင်နှချီသောဝိုင်းရက်အားလုံးတို့မှလူ၏အလောင်းစိန်ထားပြီးသောအရက်များသာဖြစ်တော်၏။
ကြာရေးဝိုင်းရက်သည်တစ်မျိုးလုံးတွင်အကောင်းဆုံးဖြစ်ကြောင်းနှင့်နာမည်ထွက်လာ၍လက်မလဲအောင်ရောင်းကောင်းလာပြီလျှင်မကြာမီတွင်ကြာရေးမှကျွဲဝါချမ်းသာသောတထေတူအခြေသို့ရောက်လာခဲ့လေသည်ကြာရက်သည်စစ်ဘော်ကြီးလာသောခါများတွင်အခန့်စကားပြောရခြင်းအဖြစ်အရေးကြိုက်တတ်သောအဖြစ်သို့ရောက်ခဲ့လေပြီ။တညတနိုင်စစ်ဘော်ကြီးသည်ဘုရင်အမိတ်နှင့်စစ်မြေပြင်သို့အထွက်တွင်စစ်သားများကိုလွတ်လိုက်၍ဂျာရီအရေးဆိုင်သို့ဝင်တောက်လေသည်။ဂျာရီနှင့်စစ်ဘော်ကြီးတို့သည်အတူတကွအရေးတောက်နေကြရမှမိုးရစ်တီထက်မိုးရစ်လာ၍တယောက်နှင့်တယောက်အရွာဝင်လျက်လည်းပင်ဖက်မတက်ဖြစ်နေကြလေသည်။ရင်တော့ရှိစဉ်ဂျာရစ်ကကျွန်တော်မျိုးအရက်ကောင်းနေကောင်းနေနဲ့သခင်ကြီးကတဲချီးမွန်းနေမကောင်းမနေမလားသခင်ကြီးရဲ့ကပ်လီနဲ့ယေဟိုရေရောပြီးဖောက်ထားတဲ့အရက်ကိုအလာလာဖင်ထွင်းတေဘီတော့ခရိတ်ကောင်ဖင်နှလုံးနာလိုက်တာနင့်စရာသေးသလိုနင့်သေးသေးရမယ်ရင်တို့ပြောပြောဆိုဆိုနဲ့စစ်ဘော်ကြီးသည်ဓာတ်ကိုထုတ်လျက်ထာယာမထား၍ဂျာရစ်ထံသို့ခြေလှမ်းလိုက်ရာအလွန်မင်းမူရစ်လှပြီဖြစ်သောကြောင့်ခြေချော်လဲရာမှမထနိုင်ပဲမှောက်နေလေ၏ဂျာရစ်သည်စစ်ဘော်ကြီးအမိုးပြစ်သောအခါတွင်မိမိတရားအံ့သောဘေးကိုမြင်သည်နှင့်မူရစ်အိပ်ပျော်နေသောစစ်ဘော်ကြီးကိုစီတလုံးထဲသို့ခြေသွင်း၍လျင်မြန်စွာပိတ်လိုက်ပြီးလျှင်အရက်များလောင်းထဲလိုက်လေ၏၎င်းနောက်ဂျာရစ်သည်အိမ်ဝင်ထဲသို့ဆင်းသွား၍စစ်ဘော်ကြီး၏မြင်းကိုဒဏ်ရာရအောင်ဓာတ်နှင့်တစ်ချက်တစ်ချက်ခုန်လိုက်ပြီးနောက်ကျိုးဖြတ်လွတ်လိုက်ရာမြင်းလည်းအိမ်သို့ပြန်ပြေးလေ၏။အိမ်သူအိမ်သားများသည်သခင်မပါဘဲဒဏ်ရာများနှင့်ပြန်ပြေးလာသောမြင်းကိုမြင်ညာသောအခါစစ်ဘော်ကြီးမှာလူဆိုးများ၏လက်ချက်ဖြင့်သေဆုံးလေပြီဟုမှတ်ထင်နေကြ၏။ဂျာရစ်အိမ်သို့လူဆေလွတ်မေးမြန်းရာတွင်ဂျာရစ်ကစစ်ဘော်ကြီးမှာအရက်မူးရစ်စွာနှင့်ထွက်သွားကြောင်း၎င်း၏ဓာတ်ပင်မေးကြံရက်ခတ်ကြောင်းနှင့်ပြော၍စစ်ဘော်ကြီး၏ဓာတ်ကိုပြန်ပေးလိုက်သည်ဒုက္ခအိမ်သူအိမ်သားများမှာပထမတွေးတောချက်တိုင်းဟောက်မှန်လေပြီဟုစိတ်ချနေကြလေ၏ဂျာရစ်မှာမူအလောင်းနှလောင်းမှသုံးလောင်းရပြန်သောကြောင့်၎င်း၏အရက်များမှာတာ၍အလင်ရပြီးလျှင်နာမည်ကြီးသည့်ထက်ကြီးလာပြန်လေ၏တနေ့တနိုင်မျိုးပုံကြီးသည်ဂျာရီဤအရက်များနာမည်ကြီးလာသောကြောင့်ဂျာရီဤဆိုင်သို့ကိုယ်တိုင်လာ၍တောက်လေ၏။ဂျာရီသည်အရက်တစ်ခွက်ကိုဝမ်းမြောက်ဝမ်းသာငှက်ပေး၍ဟောရာကစစ်ဖို့အရက်ပါတဲ့မျိုးပုံမင်းဟေးဘာကြောင့်လဲကွယ်ကွယ်လွန်သူစစ်ဖို့ကြီးကိုယ်တိုင်ကြိုက်တတ်လွန်လို့သူ့နာမည်ကိုကျွန်တော်မျိုးမှဲ့ထားရကြောင်းမှာနို့နေပါဦးအလေကစီသုံးလုံးနဲ့ကအရက်ကရောဒီစီသုံးလုံးကစီလွတ်တွေပါမြို့ပေါ်မယ်တယ်လေနဲ့ဂရိတ်ကောင်စီလွတ်နဲ့စီပြေးနဲ့အချားနာကြီးငါမသိပဲနေမလားဒီစီလေးကငှဲ့တယ်ငါမြည်းစမ်းကြည့်မယ်မြို့ပေါ်တည်စီသုံးလုံးမအရက်များကိုတစ်လုံးပြီးတစ်လုံးမြေးကြည့်ပြီးနောက်တယ်ကောင်းတဲ့အရက်တွေပဲဒီလောက်ကောင်းတဲ့အရက်ငါတစ်ခါမှမတောက်ဘူးဆိုသာတစီကိုဘလောက်စီရောင်းမလဲဒီစီတွေကရောင်းမမို့ပါအလင်လှုပ်ဖို့ထားရခြင်းမနားမလဲဘူးတစီဘလောက်လဲဆိုစမ်းဂျာရစ်တီအဖိုးများလုံးတီဆို၍မဝဲနိုင်စေခြင်းကအခါတိုင်းအဖိုးတက်လေးစားများတင်၍ဆိုလိုက်ထိုခါမြို့ဝန်ကအဖိုးကတဲမြင့်မှာလားနှုတ်ဝိမဲ့အရက်ကောင်းကြိုက်တော့ပေးရပေမပေါ့လေကောင်းပြီမင်းပြောတဲ့အဖိုးနဲ့ပဲငါဝယ်မယ်ဒီစီသုံးလုံးပို့လိုက်စမ်းဂျာရစ်တီအလွန်ထိတ်လန့်လာ၍၎င်းစီများမှာရောင်းမမဟုတ်ကြောင်းအလင်လှုပ်ဖို့မျှတာဖြစ်ကြောင်းနဲ့ငြင်းဆန်နေလေ၏တို့ရတွင်ဟေးစကားရှင်းမနေနဲ့မင်းပြောတဲ့အဖိုးကိုငါပေးပြီမဟုတ်လားကဲငါယူသွားမယ်မင်းနဲ့လွှဲထားလို့ငါစိတ်မချရဘူးလဲယူခြင်းယူမဲ့အကောင်မျိုးပဲကောင်းနောင်မြို့ဝန်သည်အစေခံများကိုလွတ်ခေါ်၍အရက်စီသုံးလုံးကိုကိုယ်တိုင်ကြည့်ကျက်တည်ယူသွားစေ၏။သို့ဖြစ်၍ဂျာရစ်မှာကပ်ပလီစီယဟူရီစီနှင့်စစ်ဘော်စီသုံးလုံးစလုံးပေးလိုက်ရလေတော့၏။ဂျာရစ်သည်
၎င်းမြို့တွင်ဆက်လက်နေထိုင်ခြင်းကမဖြစ်နိုင်တော့ရကနောက်တစ်နှစ်၌ပင်မြို့မှထွက်ခွာရန်ပြင်ဆင်လေတော့၏ထိုချိန်ကာ၌ဂျာယက်မှာအတော်ကြွယ်ဝနေပြီဖြစ်သောကြောင့်ပင်လယ်ကူးသင်္ဘောငယ်တစ်စင်းကိုဇင်းလုံးငှားရမ်း၍ပစ္စည်းများအလုံးကိုသင်္ဘောပေါ်သို့တင်စေပြီးလျှင်ကော်ဖူးမြို့သို့သင်္ဘောလွှင့်ခဲ့လေတို့ရတွင်လန်ခင်း၌လေပြင်းမုန်တိုင်းတိုက်ခတ်လျက်ကရသက်တပတ်နှစ်ပတ်ခန့်ကြာ၍မုန်တိုင်းငြိမ်သက်သောအခါမိမိတို့ထွက်ခွာခဲ့သောစမာနာမြို့သို့ပင်ပြန်ရောက်နေကြလေကျောက်စုချမိတ်တင်းပြိုင်နဲ့ကမ်းမလေတစင်းထွက်ခွာလာ၍လေဝတွင်မြို့ပေါ်နှင့်ပြည့်ရာရှိများပါလာကြသည်ကိုဂျာရစ်မြင်လိုက်ရ၏ဂျာရစ်သည်မိမိဘေးအန္တရာယ်ကိုမြင်သည်နှင့်ကပီတန်အားဖွင့်ဟပြောရန်သလောက်ဖြောင်းပြ၍ငွေအမြောက်များပေးပါမည်ဟုခရီးထားပြီးလျှင်စီတလုံးထဲသို့၎င်းအားထည့်သွင်းပိတ်ဝတ်ထားဖို့တောင်းမှန်လေကပီတန်လည်းရမီလက်ကိုမြင်သည်နှင့်သဘောတူညီ၍သင်္ဘောဝန်းကောင်းသို့ဆင်းရပြီးလျင်အရက်စီတလုံးကိုနှင်းမြန်စွာဖောက်သွင်း၍ဂျာရစ်ကိုထက်ပြီးမှပိတ်ထားလိုက်လေမြို့ပေါ်နှင့်ပလက်ရာရှိများရောက်လာကြသောအခါဂျာရစ်ကိုစုံစမ်းမေးမြန်း၍မုန်တိုင်းထားကြွစဉ်ကရေထဲသို့ကျဆုံးသေရစ်ပေဟုပြောသည်နှင့်တသင်္ဘောလုံးအနံပြားရှာဖွေပြီးနောက်မတွေ့နိုင်သဖြင့်ပြန်ဆင်းသွားကြလေတို့ရတွင်ကပီတန်သည်ဂျာရစ်ရှိသောစီနီသို့မချိကတ်တော့ပဲမောင်တီနှင့်တပြိုင်နက်ကြောက်စူးနှုတ်ခါထွက်ခွာသွားလေတော့၏ဂျာရစ်သည်စီတွင်းမှသူရိုက်ကန်ကြောက်ခါစူညံစွာအတန်ပေးခြင်းအော်ဟစ်ချင်းတို့ပြု၏တို့ပါတော်လဲမြေသူအားမြအရေးမလှုပ်ချေတခါကကပီတန်သည်စီနီသို့ချိကန်၍ဟဲ့လူလေကုံပြီးမောင်းနေုံရှိမယ်အောင်းမနေနဲ့တော့လူတွေကိုစီတဲ့ပိတ်သက်ပြီးကိုယ့်အလက်ကြတော့ဒီလောက်အသေးငယ်ရသလားတိတ်ဆန်းအောင်းမနေစမ်းနဲ့ဟုတ်အေးဆေးဆေးပြော၍ထွက်သွားလေကပတိုင်းကျန်မာစီရောလူဟာပင်လယ်ထဲသို့ပြစ်ချရန်ဖြစ်တော့လဲမောင်းတိုင်းကြပြန်တဲ့အတွက်ကြောင့်ဂျာရစ်ကိုသတိမရနိုင်တော့ပဲတင်းမောကိုသာဂရုစိုက်နေကြရတော့ဤတတိယနေ့၌တယောက်သောသင်္ဘောသားကဒီလောက်ရုံမာတဲ့ကောင်တယောက်ကိုသင်္ဘောပေါ်မှာထားရင်ငါတို့အားလုံးသေကုန်လိမ့်မယ်။မဖြစ်ဘူး။ကပီတန်ကိုပြောရမယ်။ဟုတ်ပြောသည်ကိုဂျာရစ်ကြားလိုက်ရ၏။နောက်များမကြာမီသင်္ဘောသားများသည်ဂျာရစ်ပါသောစီကိုကုန်းမတ်ပေါ်သို့တင်၍ပင်လယ်ထဲသို့ပစ်ချလိုက်ကြလိမ့်မည်။စီမအရက်ငဲ့သောအပေါက်မှာပွင့်လျက်ရှိရာကဂျာရစ်သည်ရေအောက်သို့အပေါက်ရောက်သွားသောအခါများတွင်အပေါက်ကိုလက်ကိုက်မှုအဖြစ်ပိတ်ဆို့ထားခြင်းအဖြစ်ရေမဝင်နိုင်အောင်လုပ်ပေးလေ။ဂျာရစ်မှာရေလည်းမတောက်ရအစာလည်းမစားရသည့်ပြင်လိုင်းပုတ်သည့်ဖြင့်စီလူးလိုက်ခြင်းအတွက်ကြောင့်တစ်ကိုယ်လုံးပုံပက်ဆုပ်ပြတ်နေခဲ့လေပြီ။အတန်းကြာမျောပါပေနောက်စီသည်လိုင်းပုတ်ခတ်ခြင်းအဖြစ်ကမ်းမော်သို့တင်းနေခဲ့၏။လူတစုသည်မြောပါသောပစ္စည်းများကိုဆဲယူနေရမှစီကြီးကိုမြင်သည်ဖြင့်အယက်စီထင်မှန်း၍ဝမ်းသာအားရလက်ယူသွားကြ၏နောက်ဆုံး၌ဂျာရစ်သည်အတန်ပေးလိုက်၍ဖွင့်ထုတ်ကြသည်ဖြင့်ဂျာရစ်သည်အပြင်သို့ရောက်လာသောအခါမိမိသင်္ဘောမှမုန်တိုင်း၏အဟုန်ကြောင့်ပျက်စီးနေကြောင်းတွေ့မြင်ရ၏သင်္ဘောမှမြောပါလာသောပစ္စည်းများသင်္ဘောသားများနှင့်ဂျာရစ်၏စီကိုဆဲယူနေကြသောလူတစုမှပင်လယ်ဓားများများဖြစ်ကြ၏၎င်းတို့သည်ဂျာရစ်နှင့်အခြားသင်္ဘောသားများကိုဂူတခုသို့ခေါ်ဆောင်သွားကြသဖြင့်ဓားကြီး၏ရှေးမောက်သို့ရောက်ကြသည်ပင်လယ်ဓားများသည်အချီယာမြို့ရှိကျွန်းကျွန်းတွင်စခန်းချလျက်ရှိနေကြ၏ဓားကြီးသည်ဂျာရစ်ကိုကြည့်လျက်လူတွေပြောပုံတော့မောင်မင်းအမတန်ဆိုးပါကလားသို့တော့မောင်မင်းကိုယ်တိုင်ပြောစမ်းကျွန်ုပ်နားထောင်ပြီးတင့်တော်သလိုစီရင်ရမယ်။ဟုတ်ပြော၏။ဂျာရစ်သည်မိမိအဖြစ်အပျက်ကိုထိန်ချမ်းခွဲဝှက်ခြင်းမရှိဘဲဟုတ်တိုင်းမှန်ရာထုတ်ဖော်ပြောပြလေ။နောက်ဆုံး၌ဓမြကြီးကမောင်မင်းဝန်ခံချက်အရကပ်ပလီကိုကိုယ်တိုင်တတ်တယ်။ယဟူရီကိုကိုယ်တတ်ပေးတယ်။စစ်ဘုံကိုကိုယ်တိုင်တတ်တယ်။ထို့ကြောင့်မောင်မင်း
တည်လိုက်တယ်တော်တော်မောင်မင်းအရက်များကောင်းမွန်ခြင်းကိုထောက်ထားညတာသဖြင့်အပြစ်ဒဏ်ကိုရှော့ပေါက်ပေးမယ်ကပီတန်နဲ့သင်္ဘောသားများမှလည်းကိုယ့်ဆရာကိုအကောက်ကျန်စေရအတွက်သေတိုင်းသူများဖြစ်တယ်သို့သောသူတို့ကိုအကြောင်းပြု၍ငါတို့အရက်ကောင်းကောင်းရရှိသည်ကိုထောက်ထားညတာသဖြင့်သေတံကိုရှော့ပေါက်လိုက်တယ်ထို့အတွက်မောင်မင်းတို့အားလုံးကိုကံယုံမြို့ရောက်တဲ့အခါမှာကျွန်ဖြစ်နဲ့ရောင်းစားပြီးရားတဲ့ငွေကိုငါတို့ယူမယ်အရက်ကိုငါတို့တောက်ရမယ်ကဲဒါပဲတပည့်များသည်၎င်းတို့ဆရာ၏အဆုံးဖြတ်ကိုလက်ခောက်လက်ဝါးတီးကဩဝါပေးကြလေ၎င်းနောက်လိုင်းလေငြိမ်သက်မှပင်လယ်တစ်မြောင်များခီးထွက်နိုင်ကြသည့်အခါကံယုံမြို့သို့သွားကြပြီးလျှင်ကပီတန်နှင့်တကွကျားရည်နှင့်သင်္ဘောသားများတို့ပါဝယ်လိုသူများလက်ဝယ်သို့ကျွန်ဖြစ်နှင့်ရောင်းချလိုက်လေတည်းကုလိုပြီးဆုံးသည့်ထိအာပေနာဆင်ညာတဲ့အတွက်ကျေးဇူးထူးတင်ပါတယ်ဗျကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးရင် subscribe လေးလုပ်ပေးထားကြဖို့တောင်းဆိုရင်းနဲ့ဘေးပြာတွေဝေးကွာကြပါစေနော်